เดี๋ยวเนี้ยยี่นะแต่พี่เนี่ยวันนี้ไม่หาบีเอสซีเดบีเอรีเนี่ยเอลซีซีไอนี่บารีนยารีเนี่ยสารีเต็มมาขันซาระละฮะมีมามีอากาศนั่งลงด้านซีเดสามเต็มเลยขันซาระจิโร่บายุสารลงว่ามันเต็มบายุเชื่อมาจิโร่กงจังหัวมาปีโร่เนี่ยเป็นตรงสุดยอดซีแต่นี่เราบายุเชื่อมาว่างาเป็นตรงตัวเองเนี่ยงาตั้งเงินตันลงหัวสาบีได้ชินเลยบายุตันลงว่าหูไปอยู่นั่นหมายเราคุยเลยจิโร่บายุเลยสามเต็มสาบีได้ชินเลยสุดมีเล่นเนี่ยจิโร่ว่าตัวไปไปเลยลูกสาวไปเลยจ้ะอีเท่ๆตอนลงไปเลยกว่ายี่จีลูกาสิร้อยังไงบอกจะมาจันทร์นรีอะฮะไปอย่าซาเล่ไม่ได้บุซาเล่ไปเลยเด็กบอกจันทร์อีเท่ทุกพัลเลยจ้ะทุกช่องนึกช่องอาเซคลินนี่เสร็จราชันนี่สวยละพี่รุ่นนี่เสร็จน้อยอยู่คลินเนี่ยน้าต้องเสร็จท่ามินนี่สวยละน้าหุ่นเสร็จอูรีเดียงูรีถ้วนน้าที่ว่าลีแดงสิ่งนี้พี่เดี๋ยวจะมาวาลงเลยตัวแค่นั้นไม่เนี่ยฮ่าเมียสวาบีอะแค่เลยมาบ้าพี่เลยมาบ้าไปเนี่ยไปตั้งน้องสาวไปเลยจะสุดมีเลสียกูจะเอาเขี้ยวปี้จันนวะกูจะเอาเขี้ยวพัสมองจันนวะเป็นลูกมาพามีเอาไม่ลูกมาเสียเงียดจะได้กว่านะกูตั้งน้องเช็ดเช่นตัวจากกูเล็ดที่เจ้าไปตั้งน้องอาบ้าอยู่อุชมาซาบิเลยดูอเมริกาไอ้สามยองนี่ละมองพับยาจะมองบาดยาสัวอเมริกาลาซานเนี่ยนี่ละไม่เบี้ยวนี่ละเลยมารู้อย่างน้อยยังไม่เบี้ยวละเบี้ยกว่าเลยนายลำหนีไปทีนี้บาดีเต้าจ้าละบกว่าเลยโอ้โหเว้ยโอ้เลี้ยงงูทุ่นเนี่ยง่ายทำไมซาไม่เบี้ยวละเลยทำไมโอ้เลี้ยโอ้โหเว้ยที่เบิกการดีแรงสิงห์ยังสิ่งนี้เลยว่ามาพยายามวิ่งเลยโอ้โหแกกว่าลุงนี่จะมีแม่ยังเชื่อท่าละฮะอะไรนั่งงงอาบูฮาเลยเฮ้ยเขาด่าไปเลยโอ้ที่เบิกการดูช่างเนี่ยโอ้อะไรนั่งช่างเชื่อท่าเลยมองเชื่อมองไม่พายเปล่าเลยเชื่อมองมาตั้งลงดูไปเลยซาบกว่าเลยเขาเด้เชื่อด่าไปยังจีนน่าเลยบ้านะจันทร์รู้ไหมจะมาทำเชื่อเสียก่อนเลยกับยานิงอะไรแต่ชิ้นพี่อ่างพ่วยจ้ะสวยสุดยอดเลยสุบารอหยุดเลยวาสนาเลงการะตัดหาเลงการะกบิยาก็แต่ชิ้นพี่เด็กจันทร์รู้ใช่ไหมมีอะไรสิเด็กจันทร์รู้มาสุบารอเส้นจีเมียนจีเยจีจ้าจังเนี่ยมาข้างบ้านเบียงเป็นเส้นมีเนี่ยยังไปเคลื่อนเส้นยามูมาข้าวนุ่ยละตั้งบ่าวยิ่งยิ่งเอเยข้ามาเนี่ยเราแกชวนชวนป่วนผู้รู้เส้นยาดีกบิยาลุยเลยจ้ะแล้วนั่นเท่าไหร่ตชิมพิเดสิ่งนี้ยี่ยี่จีโตจังนี่ยังมาข้ามปังพยาเป็นสิมีนี่ยังไม่เคลื่อนสิมีอาโมมาข้าวหนุ่ยละตั้งบ่าวยิ่งยิ่งเอยาวข้ามะนิ่งตะเกะชวนชวนเว้นผู้รู้สิ่งยาอะไรตชิมพิเดแต่เบียนเดบิจนาอีเมียแต่สามชีมีไม่ในองเบสิสิเกลี่ที่ลูกมูสิเต็งดูมีด่าทุกพงกองพยาเนื้อเจดีป้าในเนช้ามีเวน้ำเช็ดถ้วยเนี่ยตียี่ชิคนเจียนนุชินทวีนตนายทวีสนาตียี่ทะเลชาตอันดาลุยามานายเนี่ยมาเบี้ยวเนี่ยแต่สามชีมีลีกว่าเราเมาเนี่ยวิญญาณที่มาเรื่องมูเนี่ยมีลูกกว่าเรื่องที่มาเรื่องเบี้ยวเลยกับพยาลีอาจารย์ที่เราจะชิมพี่เด้เบียนเดบิตนายิมยาตสันยิมยิมินายองเมสิสิเกลีทิลุมุสิติลุมิลาทุพงองบยาเมียสิริปานายเนชามิเวนังเชทวีเนตยิชิควินจิยานุชิตีชิคุยชิยานุชิชิมพิเตขันซาละบ่เนาะเฮาบีกะบยาลิเสียซอจีกะบยาณีลุงเนี่ยณีติงมูจีงวยซุยเนี่ยนายีติตุดีอจรินเพียงอหละละดาเพียงกะจูยูชินหลีกะลีเนี่ยมิยองงี้หลูหลูปีดาลันเนี่ยตะไบอะตังลิแท้จีอ่ะณีลุงเนี่ยณีติมิจิงวยเนี่ยนายีตีโต
ဒီအကြွေဖြင့်အလှလတာပြင်းကကျူးရှင်လေးကလေးနဲ့မြောင်းလေးလိုလိုအချင်းဖြစ်တာပဲဒါကြောင့်ဆရာဆရာမများဒုတိယမိခင်များဟာရေးကြည့်တယ်မနဲ့ပြီးတော့ကျောင်းပေါ်ဆရာဆရာမများရဲ့ဂုဏ်ကျေးဇူးနဲ့နေဝင်စင်ဘဝဟောတယ်တို့တော်လည်းပဲဒီဘက်ခေတ်ဘုရားရဲ့ကလေးတွေကစာမဖတ်ကြတော့ခလေးမှောင်မသိမ့်ပြီးနဲ့ကြောင်း စာကူမပြောနဲ့စိတ်ကူမပြောနဲ့စာကူတောင်ဖြောင်းအောင်မသိနိုင်ဘူးမမလေးပြူဦးရင်အဝင်းမသားပြီးတော့ဘောရီရွှေချောင်းနဲ့သင်းနေတာပုံချောင်းရှိတယ်တဲ့ညောင်ညောင်မင်းရှိတယ်ရှေ့ကလမ်းလေးနဲ့တည့်တည့်ပင်နေမင်္ဂလာပင်နေပင်းနေပင်နေနဲ့အမတန်သားရရတဲ့ဟဲ့လို့သင်းနေတယ်ကျွန်တော်စရီခင်ခင်တို့ကလည်းကျောင်းဆရာမကျွန်တော်သွားတဲ့ခါဟုတ်ကဲ့ဆရာမသင်းနေပင်းနေပင်နေမင်္ဂလာပင်နေနဲ့ကျောင်းဝင်
နေမဟုတ်ရဲ့တမိဇင်နဲ့မှားတယ်အဲ့လိုမဟုတ်ဘူးသူမြန်မာများက85နှစ်သားမှရှင်ပြရတယ်ဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိတရဏဂုံ၃ပါးပြီးပြီးသာသာရွတ်နိုင်မှရှင်ပြရတယ်တိခိယ85ပါး50ပါးဓာန်10ပါးသင်္ကန်းတောင်သင်္ကန်းဆောင်မြတ်ဥပ္ပစ္စေဆရာတော်ဘုရားရှိမှာကြာကြာနာနာသူကိုယ်တိုင်တောင်းနိုင်မှရှင်ပြကြတယ်အဲ့ဒါနဲ့ဗာဆိုင်လေးဆရာရဲ့လေပြောပြမယ်မြမလူငယ်တွေကရှေ့ကထွားကြမ်းရတယ်ကြာရောင်ကြီးဝေးကြီးနဲ့ဒီရတဲ့ထုံးကွင်းဒူးကြတယ်မေကြီးကခေါ်ပြောတယ်ဒါရဲ့ဒီနေ့စပားပေါ်ရင်အမေသားကိုရှင်ပြမယ်နော်မသားလေးကိုရှင်ပြမယ်ဟုတ်ကဲ့မေအေးဥပ္ပစ္စေစိမ့်သင်္ကန်းဝါးဝါးနဲ့သားကိုရင်ရဲ့တပိတ်တော်ရဲ့ဆွန်းလောင်းရတဲ့အရာသာအမေတို့မူးစုပဲစုနဲ့ဆုလာတာသုံးပါဝက်ပါနော်သားတပိတ်တော်ရဲ့အမေဆွန်းလောင်းခြင်းနဲ့အဖေဆွန်းလောင်းခြင်းနဲ့ညစွာဖရာတို့တဝါတရားတော်တွေတဝါသံဃာတော်အရှင်သူမြတ်များတွေတဝါသုံးပါတော့ဝက်ပါသားရဲ့ဝက်မယ်အမေပေါ့လိမ္မာတဲ့သားညကြချစ်သူနဲ့ချင်းတွေ့ရှင်ဘနဝဝက်မယ်စိတ်ကူတော့အမေကတော့သုံးပါပြောတယ်အားကျမတဝါပဲအမခံနိုင်မယ်နော်ရှင်ဘသူကသုံးနဲ့စောင့်နေမှာတော့ရှင်သူကပြောလိုက်တော့အမေကိုသွားပြန်ချွတ်ညကြအမေအဖေလည်းလဲရဲဆင်းရတာပင်မမှာတယ်မေသုံးပါယူမရပါဘူးလားတဝါတော့တော့ပေါ့မလုပ်ပါနဲ့သားရဲ့ပေါ့မေရဲ့အမေကြီးကြမြေကြီးကြတော့ဟုတ်ပါပြီအမေပေါ့ထားပါတော့ဒီမှာချစ်သူနှစ်ယောက်ရှိတယ်ယောက်ျားလေးချစ်သူက16နှစ်မိန်းကလေးချစ်သူက15နှစ်ဒီမိန်းကလေးကသူ့ကိုယ်တည်းကြည့်တဲ့ချစ်သူကိုဥယျင်လို့ခေါ်တယ်ရွယ်သူချင်းကြတော့မိန်းကလေးကလည်း15နှစ်ယောက်ျားလေးကလည်း15နှစ်ရွယ်သူချင်းချစ်သူကြတော့ကိုယင်လို့ခေါ်တယ်ယောက်ျားလေးချစ်သူက15နှစ်မိန်းကလေးက16နှစ်ကြီးနေရင်မောင်ယင်လို့ခေါ်တယ်တို့လူမျိုးကဥယျင်ဆိုတော့အကိုရွယ်သူချင်းကြတော့ကိုယင်ကိုယ်တည်းငယ်တဲ့ချစ်သူကြမောင်ယင်လို့ခေါ်တယ်ဒါကြောင့်မမလေးပြုတ်ဥယျင်အဝင်မှာသာပြီးတော့ဘုရားရွှေချောင်းဆိုတာတရက်ပင်နေပိနေပင်နေမဟုတ်ဘူးအကူလို့ခေါ်ရဟဲ့ဦးရင်ဆိုတာနဲ့တပင်ဆိုင်ပြနော်တော်ဆိုးတယ်နော်စာမဖတ်ဘူးစင်ကာပူဆီအမရီဟိုဘောင်းမန်လေးဆီအမရီပြောရပါနော်နောက်ဆီအမတယောက်ကပူဆိုးသေးတယ်ဘာကောင်လာပြောင်းမိချောင်းခွေးခွေးမိုးအေးတဲ့ကျွန်တော်ဇနီးကမြေဘေးကအိုင်းတိုင်းဆိုတဲ့ရွာမှာတာဝန်ကျတာဆရာမတင်းနေအခုလေဝါကောင်လာဆိုရင်လေမိုးလေးကဖွဲ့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 နဲ့ကြပြီးဟောက်မြေထဲမိချောင်းတွေဖွဲ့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 နဲ့တက်လာဆိုဟာဒီကောင်လေးလန့်သွားကြည်စမ်းဒီအင်းရောက်တော့မေရတားရီနွားစာလေးစင်ခတ်ပါဟောအမလီဝါကောင်တရင်ကျုပ်ဟိုဘက်တစောင်းမုံးကြမှာခတ်မယ်အဖေခတ်ခိုင်းဘာလို့တော့အမလီဒီလိုဝါကောင်လာဆိုမိုးလေးဖွဲ့ဖွဲ့ဖွဲ့နဲ့မိချောင်းတွေခင်ဗျားလှိမ့်လှိမ့်တက်တာခင်ဗျားတို့တသက်လုံးမပြောခဲ့ဘူးကြည်စမ်းဆရာမကပြောလို့ပေါ့ဟင်းမိချောင်းမပြောပါနဲ့ဟေးအိမ်မြောင်တော့မတွေ့ဘူးပါဘူးတို့တို့လည်းသက်60ကျော်ပါပြီဟာခင်ဗျားစားသေးလေပါတယ်ဆရာမကလည်းပြောလိုက်တယ်မလို့နဲ့မလို့နဲ့သတင်းကျဟိုမှမေးကျွန်တော်ခတ်မယ်အဲ့ဒါကျွန်တော်မထူးကပြောရတာဟဲ့မမဟုတ်လာအောင် Not the crocodile it's a flower ဘယ်မိချောင်းဟာနည်းရေခတ်ခိုင်းလို့မရဘူးခလေးတွေဟင်ဟုတ်လားဒီနေ့မနေ့ပြန်ပြင်သင်လိုက်ပြရွာတွေကငါတိုင်လိုက်တယ်ပေါ့နောက်နေ့ကျဆရာမပြင်သင်တယ်ဆရာမများထုံးစံပေါ့မလိမ့်တပတ်နော်
မန္တလေးဆရာမတွေပြောပါတယ်မနေ့ကသားတို့သမီးတို့လေတဲ့ဆရာမတင်လာမြေချောင်းဖွေးဖွေးမိုးအေးမြေချောင်းတွေဖွေးဖွေးဖွေးတက်လာတယ်မလားတဲ့ကလေးတွေကဆောင်းနေမျက်လုံးပြုတ်နေဒီကိမဟုတ်တော့ပါကွယ်တဲ့ဒီကိတော့မော်တော်ပန်ကာတွေခုတ်လို့သေးကုန်ပါပြီတဲ့စာမဖတ်တော့ကျုံတယ်လို့ကြတယ်လို့သင်တာအတန်းထဲမှာ90ရှိရင်ဒီဆံမ16နှစ်လောက်အလုပ်လုပ်တယ်ဆိုမြောက်တာကြည့်တော့ဘလို့အမှားတွေများနိုင်ဘူးနော်စာဖတ်ကြပါပေါ့နော်နောက်ဆံမလေးတယောက်ကတော့အတန်းလေးနဲ့သင်တာသူကစာပလွေရင်မပိုက်ပါလို့ကျောင်းတော်ကိုလည်းလိုင်းမဲ့ပြင်းဟာတော်လိုက်တာသမီးလည်းပေါင်းဘယ်ကသမီးဘယ်သူတင်ပေးတော့ဆိုတတစီရအေးအသံလေးနဲ့တင်ရတယ်ခလေးတွေကိုအဲ့လိုသမီးသိသဘောကျတာပဲအသံနဲ့တင်ပါကွယ်ပေါ့ကျေးဇူးတင်ပါတယ်ဆရာနောက်စာပလူဆိုပါတော့ဩဆရာကလည်းစာလေးရပလူလေးရပေါ့တဲ့ဒီကြီးတော့စာလေးနဲ့ပလူလေးဖုန်ကြီးကြောင့်ဘာသွားလို့ရမှာတော့ဖုန်ကြီးကစာတော့ထားပါတော့ပလူပါလို့ရမှာတော့ဟာခစ်ကဘာဖြစ်တာခဏလူငယ်တွေနည်းနည်းကောက်အောင်ပါ popular culture ပေါ့ရေပန်းစားနေကျွန်တော်တို့ပြောခဲ့တဲ့ဂီတကျွန်တော်တို့ပြောတဲ့ကဗျာကိုပိုင်ရှိတယ်ကိုပိုင်ရှိတယ်ကိုပိုင်ရှိတယ်လို့ကျွန်တော်တို့ပြောနေရင်းနေကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့ကလက်ဆင့်ကမ်းရတော့မယ်နှစ်ပေါင်း2000ကျော်ဘိုးဘွားမိဘအများကတာဝန်ကျေခဲ့ကြပြီဒီရင်ကျေးမှုအမွေနဲ့အထုပ်ကိုကျွန်တော်တို့လွှဲပေးရမယ်လူငယ်တွေကိုကျွန်တော်တို့ကြည့်တဲ့အခါနှလုံးသားတွေမာကျော်နေကြတယ်ဦးတော်တကားဖွင့်ထားတယ်ကမ္ဘာမှာ World Medalist ရွှေရစစ်တွေရ LCCN ဆိုပထမပဲပါစုတရုတ်စကားပြောပထမပဲဂျပန်စကားပြောဆိုလည်းပထမပဲမြန်မာလူငယ်တွေတော်လိုက်တာတော်လိုက်တာတော်လိုက်ကြနဲ့အုံနောက်တကားကြီးဖွင့်ပြီးနှလုံးသားတကားကိုပိတ်ထားတဲ့အခါစာနာစရာရှိလို့လည်းမစာနာတတ်ခံစားစရာရှိလို့လည်းမခံစားတတ်တဲ့ဘဝတွေဖြစ်နေတယ်တချို့သောလူငယ်များလူကြီးသူမှတွေ့လို့ဥညွတ်ကမှမသိကိုဝန်ဆောင်မိခင်များကားပေါ်တက်လာလို့ဖယ်ရမှမသိမျက်နှာလွှဲနေတယ်စသဖြင့်နှလုံးသားတွေကျွန်တော်တို့လူငယ်တွေမှာအုံနောက်တကားတွေပဲဖွင့်ပြီးနှလုံးသားတကားမဖွင့်တဲ့အခါကျတော့စာနာထားသောမြန်မာတို့ရဲ့ချစ်စရာကောင်းသောယဉ်ကျေးမှုသည်တဖြည်းဖြည်းတိမ်ကောလာနေတယ်။ Semi culture ပေါ့။မနေ့တိုင်းမနေ့တိုင်းကျွန်တော်တို့ကိုတကားလာခောက်နေတယ်။ခလေးတွေကိုလည်းပြစ်မတင်နဲ့ယဉ်ကျေးမှုအစ်စ်တွေကတကားကိုမနေ့တိုင်းခောက်နေတယ်ဖွင့်လိုက်ရင်အစ်စ်ဖြစ်နေပြီ။ချက်ချင်းယဉ်ကျေးမှု instant culture ကော်ဖီတို့ချက်ချင်းပေါက်တဲ့ကော်ဖီမုန့်ကိုကျွန်တော်ရေထဲမှာပျော်တဲ့နည်းပညာတွေ့ပြီးတဲ့နောက်ပိုင်း instant ချက်ချင်းဖြော်တောက်လို့ရပြီကျွန်တော်ငယ်တုန်းကမဘူးအမေတို့ကကော်ဖီဖြော်ခြင်းအိုးတဲ့အိုးကြီးနဲ့တရတယ်ယင်းနည်းဆိုတော့ကော်ဖီမုန့်ထက်နှိုးစီထက်အကြားထက်တောက်ကြည့်တော့ချိုလွန်းတော့ယင်းနည်းထက်ထက်ပေါ့သွားတော့ကော်ဖီမုန့်ထက်ရင်ထက်နေတစ်ခွက်စာဖြော်တာဓာတ်ဝန်နဲ့တစ်လုံးရနော်အဖေစုမဆုလို့နောက်ဖေးသွန်ပြရနော်အခုတော့ ready made instant everything instant ကော်ဖီတုပ် instant ပဲနူဒယ်ခောက်ဆွဲ instant ပဲဓာတ်ပေါက် instant ပဲအင်ဂျီ ready made ပဲဘုံတော့လို့ဆက်ဆရာစီသွားပြီးတော့အကြာကြီးစောင့်မနေရဘူးကျွန်တော်တို့ကုန်းဆောင်မှာဆက်ဆရာဦးသန်းနဲ့ကျွန်တော်အကိုအပ်တယ်အင်ဂျီကျွန်တော်ဝေ့ရတယ်ကြာလွန်းလို့ဦးသန်းစီရမယ်အင်းကြီးချွာတယ်ဆက်ကလည်းတလုံးရှိတော့သူကဘူကြတယ်တကြီးတဲ့အင်းကြီးချွာတာပဲအင်းကြီးချွာပြီး ground ကြိုက်ပြီးတော့လှုပ်ပေးထားဦးသန်းကမှတ်လက်ရှိ26ဆိုသမိမမလှရွှေတဲ့စာမတက်ဘူးမှတ်လက်ရှိ260တဲ့ခါတိုင်းတယ်ခါ38ခါတဲ့3800အဲ့ဒီတော့ထွက်လာတာပဲဘလို့ဘလို့တင်မရနှောင်နှိမ့်ရတယ်မသိဘူးဒါပေမဲ့ကျွန်တော်တို့အမေကသွားရေးလို့ကျွန်တော်ကချုပ်ထားတဲ့အင်ဂျီတွေသေးသေးလေးဖြစ်ပြီးဘလို့မဆွတ်မရမရတော့သူ့ဖြည့်ရှင်းနေရတယ်ကောင်းတယ်မင်းကွာကိုညီလေးညှာလိုက်ပါဟာအငဲကောင်ပြေးပါလားအခုတော့မဟုတ်တော့ဘူး ready made ပဲကျွန်တော်တို့နော် thank me down ဘောချပင်းစားမှာဆိုတော့ခစ်ကနေလာပြီး ready made ဘာဝတ်ချင်တယ်အခုကိုဆင်တယ်ကျဲသေးလေးတက်လိုက်ရမယ် ready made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  စားတော့လေ fast food junk food take away food အသင့်စားနိုင်တာဒီလမ်းပေးဝယ်စားရုံပဲအဲ့တော့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ throw away စားပြီးလွန့်ပြစားပြီးလွန့်ပြစားပြီးလွန့်ပြချစ်သူနှစ်ယောက်မြန်မာတို့ရဲ့ချစ်ချင်းမြတ်တာရ
yumi ja, tiri man tetesong sudo, jenuru mi ba bu.